ကျွန်တော်မြင်တလောက်ကတော့သူကလည်းပဲကျွန်တော်တို့တွေမကဘူးပေါ့နော်အားလုံးလည်းတွဲလို့ရှင်တာဒါကျွန်တော်တို့ရဲ့အချိန်အမှုနဲ့လည်းကိုက်ကျွန်တော်တို့လည်းအားလုံးလည်းတွဲလို့ရှင်တာပဲသူလည်းပဲလို့ရှင်တာပဲဆိုတော့သူနဲ့မူနဲ့ကျွန်တော်တို့ကဒါတော့အဆမရှိပါဘူးနော်ဒီကဘာ Okay.